အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Entry Smartphone Line App ထဲမှာဈေးတန်ပြီးတော့ feature စုံတဲ့ iNfinix Smart 9 လေးကို unboxing လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ်ပုံမှန်ကတော့ကျွန်တော်တို့ Entry Smartphone တွေကို unboxing လုပ်တဲ့အချိန်မှာ recap တော့ပြောလို့ပြောတာမရှိဘူးဒါပေမဲ့ Smart 9 လေးမှာသဘောကျစရာကောင်းတဲ့အချက်တွေတွေ့ရလို့နည်းနည်းလေးလေကြောရှိလိုက်တာပါဘာလို့လဲဆိုတော့ iNfinix ရဲ့ Smart Series ဆိုတာကသူ့ရဲ့ segment ထဲမှာအနှိမ်ဆုံးဈေးသက်သာဆုံးbudget line entry line series လို့ပြောလို့ရတယ်။အရင်ထွက်ခဲ့တဲ့ smart series ဖြစ်တဲ့ smart 6တို့ smart 7တို့ smart 8တို့မှာဒီဖုန်းလောက် perfect မဖြစ်ဘူးလို့ပြောလို့ရတယ်ပေါ့ဗျာ။ဒီဖုန်းမှာလည်း all rounder အနေနဲ့ဆိုရင်တော့တော်တော်တိုးတက်လာတယ်။မတိုးတက်လာတဲ့အချက်တစ်ခုပဲပါလာတယ်။အဲ့ဒါကလည်း10 watt charging ဖြစ်နေတာပါ။ဒါကတော့ entry phone line app မှာ10 watt ဆိုတာကတော့တိတ်ပြီးတော့အပြစ်ပြောစရာမရှိဘူးပေါ့နော်။တချို့ company တွေဆိုရင်တော့ဒီတဲ့ဈေးများတဲ့ပမာဏနဲ့ရောင်းတဲ့အနေအထားမှာတော့10 watt နဲ့လာတဲ့ဖုန်းကုမ္ပဏီတွေကအခုအထိ entry ဖုန်းတွေမှာရှိသေးတယ်အဲ့ဒါတော့ထားလိုက် Smart 9ကဘာတွေကောင်းလာတာလဲဆိုရင်လောလောဆယ် Redmi 14C ပေါ့နော် official ဈေးဆိုရင်9သိန်းကျော်လောက်ရှိတဲ့ဖုန်းမှာသုံးထားတဲ့ MTK Helio G81 SoC ကဒါ iNfinix Smart 9မှာတက်ပေးထားတယ်လောလောဆယ် segment ကျွန်တော်တို့ဝင်တဲ့အထဲမှာ RAM 364ကိုသူရတဲ့ဈေးနှုန်းက3,400,000နဲ့ဝယ်လို့ရတယ်အဲ့တော့ price to performance အနေနဲ့P2B ကြည့်ရဟိတ်ဆိုရင် G81 3,400,000အသိရမယ်ဆိုတာကတန်လာတယ် display မှာညာကတော့ထွေထူးပြောစရာမရှိဘူးဗျဘာလို့ဆိုတော့ထုံးစံတိုင်းပဲ 6.7 inch IPS LCD HD+ resolution ကြည့်ရမယ်သူမှ display ဘိုင်းအနေနဲ့စိတ်ဝင်စားစရာကောင်းတာနှစ်ချက်က 120Hz refresh rate ဒီကောင်မှာထည့်ပေးလိုက်တယ်နောက်တစ်ခုက always on display က LCD မှာသုံးလို့ရအောင်လုပ်ပေးလိုက်တယ်သုံးရင်တော့ battery ပိုစားပါလိမ့်မယ်ဒါကတိထားတယ်လို့ပြောတာမသုံးဟိုပေါ့သုံးချင်လည်းသုံးရင်တော့ battery ပိုကျိတ်မယ်အဲ့ဒါပိုကောင်းလာတယ်ပေါ့ဗျာဘာပြော LCD မှာ3,400,000မှာ always on display ရအောင်လုပ်ပေးထားတယ်နောက် battery က 5000 mAh ပဲပါမယ်နောက်ထပ်တိုးတက်လာတာက speaker တွေပါ dual stereo speaker ပါလာတာဟာ entry smartphone တစ်လုံးအနေနဲ့လုံးဝ perfect ဗျာကျွန်တော်တို့ new face တွေပို့ဖို့ဟလာစောချောမွေ့မွေ့ပို့လို့ရအောင် 120Hz support ပေးမယ်ပါတဲ့ LCD ကိုကျွန်တော်တို့နောက်မှာအသေးစိတ်လေးဆန်းထားတယ်ဟိုအရင်တော့ကျွန်တော်တို့ဟိုဘယ်လိုပြောမလို့ဈေးကြီးတဲ့ဖုန်းတွေရဲ့ resolution မျိုးမရခြင်းမရမယ် LCD တစ်ခုအနေနဲ့စုပ်ဖွာနေတဲ့ဖြော့တော့color အယောင်သွေးတော့မဟုတ်ဘူး entry line အထက်မှာသူ LCD ကအဆင်ပြေတဲ့အနေထားမှာတော့ရှိတယ် 4128GB version ဝင်တော့ပိုကောင်းလိမ့်မယ် RAM 3ကတော့ဘာပြောအေးပေါ့လူကြီးတွေသုံးမယ်ပုံမှန် daily drive သုံးဖို့အတွက် G81 နဲ့ RAM 3ကတော့ okay တယ်ပြဿနာမရှိဘူးနောက်ထပ်ကအခုနရှေ့မှာပြောခဲ့သလိုပေါ့နော်ကျွန်တော်တို့10 watt charging လေးဖြစ်နေတာပဲသဘောမတွေ့စရာရှိတယ်ကျန်တဲ့ဒီ30 megapixel dual camera 8 megapixel selfie camera တွေကရိုက်ထားတဲ့ပုံထွက်တွေက तू က OIS တွေပါမပါဘူးလေဗျာ entry phone ဆိုတော့တေချာအလင်းရောင်ကြတဲ့နေရာမှာလက်လေးညင်ညင်ကင်ပြီးရရင် entry smartphone ထဲမှာကောင်းတယ်ဆိုတဲ့ selfie ကောင်းတယ်ဆိုတဲ့ပုံထွက်ကိုရနိုင်တယ်ပေါ့ဗျာဒါပေမဲ့ဝယ်ရင်တော့ကျွန်တော်ပြောသလိုပေါ့ RAM များတာလေကိုကတကယ်သုံးမယ်ဆို RAM များတာဝယ်ဒီ G81 နဲ့ဆော့လို့ရတဲ့ graphic setting တွေရနိုင်တာတွေတော့ပြထားတယ်ဒါဒီ gaming ဆော့ဖို့အတွက်ရည်ရွယ်ထားတဲ့ဖုန်းမဟုတ်ပါဘူး entry line အ3မှာဖြစ်တဲ့အတွက်ရည်ရထားတဲ့ဖုန်းမှာဒါပေမဲ့ကျွန်တော်တို့ကစမ်းနေဟိတ်ဆိုရင် DRDB ဒီဖုန်းမှာဒီ graphic setting တွေရအောင်သိအောင်လို့နမူနာပြပေးထားတာပါအသေးစိတ်အချက်လက်သူ့ပုံစံဒီဇိုင်းဘယ်လောက်ထိမိုက်လာတယ်သူ့ multimedia ဘိုင်းအတွက်ဘယ်လောက်ကောင်းလာတယ်ဆိုတာသိဖို့အတွက်ကတော့နောက်မှကျွန်တော်တို့ကြည့်လို့ရပါတယ် time stamp တွေထည့်ပေးထားတာဖြစ်တဲ့အတွက်လည်းကြော်ကြည့်ရင်ကြည့်လို့ရပါတယ်ဗျiNfinix Smart 9မှာ RAM 364GB version ကို 3,400,000 ဝန်းကျင်နဲ့ဝယ်ရရှိနိုင်မှာဖြစ်ပါတယ်။ဖောက်ကြည့်ရအောင်ပါ။ LCD မှာ always on display ရတယ်ပေါ့နော်။ Smart 9ဒီမှာကျွန်တော်အရင်တုန်းကမရခဲ့တဲ့ dual stereo speaker လည်းပါလာပြီပေါ့နော်။ entry smartphone တစ်လုံးအနေနဲ့ဆိုတော့တော်တော်မိုက်တယ်။ဒီမှာလည်းသူ spec တွေကိုရေးထားတယ်ပြီးမှကြည့်ပါမယ်10 watt charging က Type C ဂျို plastic cover လေးပါပါမယ်။ပါဝင်တဲ့ specification တွေကိုလည်းသူကဒီမှာရေးပေးထားတယ်ပေါ့နော်။အဓိကသိတာတိုးတက်လာတာကဒီကောင်က dual speaker ကို 300% volume ချဲ့လို့ရတာပိုကောင်းလာတယ်။နောက် IP54 ပါမယ်။ 120Hz refresh rate က entry smartphone မှာဆိုတော့ပိုမိုက်တယ်ပေါ့ဗျာ။ screen size က 6.7 inch 48လတိတိကျွန်တော်တို့ချုံမွေ့သုံးနိုင်တယ်ဆိုတော့ certify ရထားတယ်ပြောထားတယ်။ Helio G81 နဲ့လာတယ် Helio G81 ကRedmi 14C မှာပါတဲ့ SoC နဲ့အတူတူပဲပေါ့ဒီကောင်တော့ဈေးသက်သာမယ် 3,400,000 နဲ့ရမယ်ဒါပဲပေါ့နော်ကျွန်တော်တို့လှက်ကြည့်အောင်ပါ
iNfinix Smart 9 လေးရဲ့ big quality design သားနာပါမြင်တွေ့ရတဲ့အတိုင်းပါပဲပေါ့နော်ကျွန်တော်တို့ entry smartphone တစ်လုံးအနေနဲ့ဆိုရင်တော်တော်လှတဲ့ big quality design အသားနာပါတဲ့ဖုန်းတစ်ခုလို့ပြောလို့ရတယ် back cover အနေနဲ့ကတော့နောက်က matte finish ပုံစံလုပ်ပေးထားပြီးမြဲလက်ရထင်းမဲ့အနေထားရှိပါတယ်သုံးထားတဲ့ texture design color လေးကရောင်ပြေးလေးကတော့တော်တော်များများကြိုက်ကြမယ်အယောင်လေးလို့ပြောလို့ရတယ်ကင်မရာကတော့ dual camera setup ဖြစ်သွားတယ်30 megapixel main camera ပါမယ်နောက် depth sensor လို့ AI sensor လေးတစ်ခုထည့်ပေးထားတယ်နောက် flash me ပါပါမယ် frame တွေကလည်း matte finish နဲ့ပါပဲဒီတိုင်းကင်မယ်ဟိဆိုရင်တော့ကျွန်တော်တို့လက်ရထင်းမဲ့အနေထားတော့မရှိဘူးပေါ့နော်အလေးချိန်က191 gram ဆိုတော့အရင်လေးတဲ့ထဲမှာမပါဘူးကင်မရာဘက်ကလည်းအရင်မထွက်ဘူးအထူအနေနဲ့က 8.35 mm ရှိမယ်အပေါ်ဘက်မှာတော့ဒီမှာမြင်တဲ့အတိုင်းကျွန်တော်တို့ speaker ပါမယ်ဒီဘက်ဘေးမှာတော့ကျွန်တော် volume up down power button ပါမယ်အောက်ဘက်ထဲမှာ speaker တစ်လုံးပါမယ် Type C port mic 3.5 mm audio jack ပါမယ်ဒီဘက်ဘေးမှာတော့ကျွန်တော်တို့ SIM slot လေးထည့်ပေးထားတာကိုတွေ့ရပါတယ် SIM card ကတော့ 3 card slot သုံးပေးထားတာဖြစ်တဲ့အတွက် SIM card 2 card memory card ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာပါရှေ့ဘက်မှာတော့8 megapixel selfie camera screen size အနေနဲ့ 6.7 inch IPS LCD ကိုပဲသုံးထားတယ် resolution ကတော့ထုံးစံတိုင်း HD+ resolution နဲ့ကြည့်ရမယ် 120Hz refresh rate support ပေးမယ် peak brightness ကတော့900 nit လို့ရေးထားတာတွေ့ရပါတယ် LCD မှာပဲ always on display ရအောင်ဘယ်လိုလုပ်ထားလဲတော့မသိဘူးအဲ့ဒါလည်းကျွန်တော်တို့ထဲမှာဝင်ပြီးတော့လေ့လာပါမယ်ပေါ့နော်နောက်ထပ်ကောင်းတဲ့အချက်တစ်ခုကဒီမှာကျွန်တော်မြင်တဲ့အတိုင်း punch hole လေးနဲ့ရတယ်ပေါ့နော်ဒါကျွန်တော်တို့ entry phone 3,400နဲ့မှာ punch hole နဲ့ဆိုတော့ design color အနေထားတော့မိုက်သွားပြီအချင်းတွေပဲစဲတွေဒီလောက်ရှိတာတော့ဗျာမပြောပါနဲ့ပေါ့နော် entry smartphone ဆိုတော့ဒီလောက်အနေထားတော့ချင်းပဲစဲလေးတွေကထူမယ်ပေါ့နော် smart 9လေးကိုကျွန်တော် set up လုပ်ပြီးတော့မြင်တွေ့ရမယ်အနေထားပါpeak brightness အနေနဲ့ကတော့ LCD တစ်ခုအနေနဲ့ဆိုတော့မစိုးပါဘူးเนาะကျွန်တော်လင်းတယ်လို့ပြောလို့ရတဲ့အနေထားမှာရှိပါတယ် official global winner နဲ့ညီ Google service ဘာညာအားလုံးပါတယ်နောက်ထပ် Infinity ရဲ့အားသာချက်တစ်ခုကကျွန်တော်တို့ recording ကိုအတန်ဖမ်းနေပါသည်လို့မအော်ဘဲနဲ့သုံးလို့ရတာပါဒါလေးလည်းကျွန်တော်တစ်ခါလေးပြခဲ့ပါမယ်เนาะကျွန်တော်တို့ call recording ရပါတယ်เนาะအဲ့တော့အတန်ဖမ်းနေသည်လို့မအော်ဘဲနဲ့သုံးလို့ရတာလုပ်ငန်းအတွက်သုံးရင်ပို့ပြီးတော့အဆင်ပြေတဲ့အချက်ပါဘာဝင်တဲ့ hardware spec တွေကိုဝင်ကြည့်အောင်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ Infinix ရဲ့ UI 8OS 14.01 ကိုသုံးရမယ် Infinix Smart 9 Android version 14 နဲ့လာတယ် MTK Helio G81 SoC ကိုသုံးပေးထားတယ်8 megapixel selfie camera ပါမယ်30 megapixel dual camera RAM က 3GB memory extension က 3GB ထိတော့တိုးလို့ရတယ်ပေါ့နော် ROM က 64GB battery 5000 mAh 720p resolution နဲ့ကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ် display နဲ့ brightness တွေကိုဝင်ကြည့်အောင်ပါပုံမှန်ပါနေကြ light theme depth theme တွေပါမယ် adaptive brightness ကတော့ကျွန်တော် auto change ညှိပေးတာပေါ့နော်ထားပါအဲ့ဒါတော့မသုံးတော့ဘူးเนาะ key screen on ကဒီကောင် on ထားရင်တော့ power consumption များမယ် always on display လေးပါတယ်ပြောရင်เนาะအဲ့ဒါတော့ကျွန်တော်တက်ပြန်ဝင်ကြည့်မယ်နောက် screen refresh rate ကဒီကောင်မှာကောင်းသွားတာက3ခုလုံးချိန်လို့ရတယ် custom ထားခြင်း16 90 120Hz ထားလို့ရတယ်ဆိုတော့3ခုလုံးကိုစိတ်ကြိုက်ထားလို့ရတာကောင်းတယ်ကျွန်တော်စမ်းတာတော့ auto switch နဲ့ပဲစမ်းပြီးသွားမယ်နောက်ထပ်ကပုံမှန်ပါနေကြ eye care feature ပေါ့ဒီကောင်ဖွင့်လိုက်ရင် blue light filter လုပ်လိုက်တဲ့ဖြစ်တဲ့အတွက်ဝါရောင်ဘက်ကိုတန်းသွားမယ်အခြား customize လုပ်လို့ရတာတော့ထပ်မတွေ့ရဘူးနောက်ထပ်က color temperature ကတော့ကျွန်တော်တို့သုံးတဲ့ video ကြည့်တဲ့ video တွေမှာအဝါရောင်ဘက်တန်းခြင်း1 color ပေါ့အပြောင်ဘက်တန်းခြင်းcool color ကိုသုံးပါဒါပေမဲ့တော့ကျွန်တော်တို့က default နဲ့ထားပြီးတော့ပဲစမ်းပြပါမယ်နောက်ထပ်ကျွန်တော်တို့ personalization မှာ always on display ပေါ့နော် LCD မှာ always on display သုံးတာတော့စိတ်ဝင်စားစရာကောင်းတယ်အဲ့တော့ဒီကောင် online ရင် always on display ရတယ်ကျွန်တော်ကဒီမှာထားပါတော့ဒီပုံလေးတွေเนาะဒါလေးယူပြီးတော့စမ်းကြည့်လိုက်မယ်เนาะဒီလိုလေးအဲ့တော့အားပေးလားဆိုကျွန်တော်က always on display တော့မသုံးဘူးတော့အားပေးပါတယ်မသုံးဘူးအားပေးရဆိုတာတကယ်လို့ပါလို့သုံးချင်တဲ့ဟိတ်ဆိုရင် तू က battery တော့ပိုကျိတ်လိမ့်မယ်ဒီစာလေးပေါ်ဖို့အတွက်နောက်က lightning ကဒီကျွန်တော်တို့တစ်ချိန်လုံးထိုးပေးနေတာဖြစ်တဲ့အတွက်ကတော့အားတော့ကုန်တယ်ဒါပေမဲ့လည်းဗျာသုံးချင်တဲ့ဟိတ်ဆိုရင်သုံးပါ तू ပြန်တော့ပိတ်ပါတယ်10 second နေ5 second 10 second လောက်ဆိုတော့ပြန်ပိတ်တယ်ပေါ့နော် special function ထဲမှာရှုပ်ချက်ဘာမှသိမပါဘူး memory fusion ရမယ်အဲ့တော့ RAM 3GB တိုးခြင်းလဲတိုးမတိုးလဲပြဿနာမရှိဘူးနောက် Dynmaic Bar ရမယ် Dynmaic Bar ကကြတော့ကျွန်တော်တို့ဒီအားသွင်းလိုက်ပြီးဘာညာဆိုရင်เนาะကျွန်တော်ဒီလိုလေးပေါ်တာ Dynmaic Bar feature ပါဒါပဲဗျကျန်တာကျွန်တော်မတွေ့တာကဟို APP clone လို့ဘာလို့ဒီမှာမတွေ့ပါဘူးအဲ့ဒီ feature တော့ဒီမှာမတွေ့ဘူးပေါ့เนาะအဲ့တော့သူ့ကင်မရာလေးကိုနောက်ထပ်ဆက်ကြည့်အောင်ပေါ့ကင်မရာက30 megapixel main camera ပါမယ်ပေါ့เนาะအဲ့တော့30 megapixel main camera အနေထားဘယ်လိုရှိတော့ပါတဲ့ camera feature တွေကဘာလို့ဆိုတော့ short video ရိုက်လို့ရမယ် video
AI Can Beauty ရမယ်နောက်ထပ်က Portrait Panorama AR Shot Slow Motion Timeless Video ကိုတစ်ချက်ကြည့်စရာရှိတာက 1080p 13fps ကအများဆုံးရိုက်လို့ရမယ် Selfie Camera မှာဆိုရင်လည်း 1080p 30fps ကအများဆုံး Video ရိုက်လို့ရပါမယ်ပုံထွက်အနေထားကတော့ဒါကျွန်တော် Entry Smartphone တစ်ခုအနေနဲ့တော့အရင်မမျှော်လင့်နဲ့ဒါပေမဲ့ကျွန်တော်တို့ပုံရိပ်တွေကတော့ထုံးစံတိုင်းပေါ့နော်ကျွန်တော်တို့ရဲ့ video မှာ sample photo တွေနောက်မှာထည့်ပေးလိုက်ပါမယ် sample photo အချို့ကို studio ထဲမှာရိုက်တဲ့နေရာမှာလည်းကျွန်တော်တို့ situation ကောင်းတဲ့ပုံထွက်လေးရတာတော့တွေ့ရတယ်ပေါ့နော် Android smartphone တစ်လုံးအနေနဲ့ဆိုရင်တော့သူ့ color ကအယောင် vivid ဖြစ်ပြီးတော့အယောင်ဆူဆူတောက်တောက်လေးရတယ်ပေါ့ဗျာနောက်ပါတဲ့ selfie camera တွေကိုရိုက်တဲ့နေရာမှာလည်းထွက်လာတဲ့ပုံရိပ်ကအဆင်ပြေတယ်HDR backlight ပေါ့နော်အလင်းရောင်ဘက်ကန်ရိုက်တဲ့နေရာမှာရိုက်လို့ရတယ်ကောင်းတာမကောင်းတာတဲ့ဒီလောက်ရိုက်လို့ရနေတာချီကျူးစရာကောင်းတယ် main camera နဲ့ကျွန်တော် portrait ပုံတွေကိုရိုက်တဲ့နေရာမှာလည်းအလင်းရောင်ကောင်းကောင်းရှိတဲ့နေရာမှာရိုက်လက်ကလေးကိုငြိမ်ငြိမ်ထားပြီးတော့ရရင် Android smartphone တစ်လုံးအနေနဲ့ဆိုရင်ရတဲ့ရုပ်ထွက်အခြေအနေကတော်တော်ကောင်းတဲ့ဖုန်းတစ်လုံးဖြစ်ပါတယ် display နဲ့ speaker အတန်ထွက်လေးကိုစမ်းကြည့်အောင်ပေါ့နော်ဒီကောင်က Android smartphone ထဲမှာမြင်တဲ့အတိုင်းအပေါ်မှာ speaker တစ်လုံးပါတယ်အောက်ဘက်ခြမ်းမှာ speaker တစ်လုံးပါတယ်ပြီးရင်သူရဲ့အားသာချက်က volume က300ထိချဲ့လို့ရတယ်ပြောပါတယ်ဟုတ်မဟုတ်တော့မသိပါဘူးအဲ့တော့ချဲ့ပြီးတော့နားထောင်ကြည့်အောင်အတန်းတော့300% ရတယ်ဆိုပေမဲ့ဒီနေ့တော့မရသေးဘူးပေါ့နော် Hold me close till I get up Time is barely on our side I don't wanna waste what's left ဒီကားတဲ့တော့တော်မိုက်လာ leading us and love is all we'll ever trust yeah no I don't wanna waste what's left and on we'll go through the wastelands through the highways till my shadow turns to sun rays and on we'll go through the wastelands through the highways and on we'll go Finding life along the way, melodies we haven't played. No, I don't want no rest. Echoing around these walls, fighting to create a song. I don't wanna miss a beat. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go through the wastelands, through the highways. And on we'll go. And we'll grow in number, fueled by them to see the horizon, turn us to thousands. And we'll grow in number, fueled by them to see the horizon, turn us to thousands. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go through the wastelands, through the highways. And on we'll go. အဲ့တော့ကျွန်တော်တို့အရင်ဆုံးချီးကျူးစရာရှိတာကသူ့ speaker တော်တော်ကောင်းပါတယ်ပုံမှန်တွေ့နေကြ Android smartphone speaker တွေထဲမှာတော်တော်တိုးတက်လာတယ် Smart series ထဲမှာအကောင်းဆုံး speaker ပါလာတဲ့ဖုန်းလို့ပြောလို့ရမှာပေါ့ဗျာအရင် Smart 7 Smart 6 Smart 8တုန်းက
single speaker နဲ့ပဲလာခဲ့တာနေပြီးတော့အခုကတော့ dual stereo speaker ကတော်တော်အလုပ်ဖြစ်ပြီးတော့ကောင်းတယ်လို့ပြောလို့ရတယ် display ကလည်းကျွန်တော်တို့တိတ်ကြီးမများပါနဲ့ 3,400,000 တန်ထဲမှာမြင်ရတဲ့ရုပ်ထွက် quality အရာတော့တန်တယ်လို့ပြောလို့ရပါတယ်အရင်ကြီးကျွန်တော်တို့ LCD တစ်ခုအနေနဲ့ဟို color အရောင်တွေဖွယ်ဖွယ်ကြီးဖြစ်နေတဲ့ဘက်ကိုတော့မသွားပါဘူးပေါ့နော်ဒါက Infinix Smart 9 လေးမှာ PUBG ဆော့ကစားရင်ရမယ့် graphic setting ကိုပြတာပါ game ဆော့လို့ကောင်းတယ်လို့ရည်ညွှန်းတာမဟုတ်ပါဘူးကျွန်တော်တို့ကဒီမှာရနိုင်တဲ့ setting တွေကိုဂျုံလို့ပြတာပါဒါသည် Android smartphone တစ်လုံးဖြစ်တာနဲ့ညီ game heavy ဆော့မှာတော့ game အရင်ဆော့ကောင်းမယ်လို့တော့မမျှော်လင့်ပါနဲ့ဂျုံလို့ပြတာပါ graphic setting တွေကကျွန်တော် graphic ကကျွန်တော် HD မှာ high ရမယ် balance ultra smooth ultra ရပါမယ်ကဲနောက်ထပ်ကကျွန်တော်တို့ gyro sensor ကတော့ပါတယ်ဗျပေါ်မပေါ်တော့မသိဘူးเนาะအဲ့လေးတစ်ချက်ကျွန်တော်တို့ဖွင့်ကြည့်အောင် always on ထားပြီးတော့ကျွန်တော် graphic က smooth ultra နဲ့တွားပြီးတော့စမ်းကြည့်အောင်ပေါ့နော် gyro က sensor ပါတယ်သလားဒါပေမဲ့ကျွန်တော်လေးပါတယ်เนาะနည်းနည်းလေးလေးပါတယ် ADS ဘာညာဆော့ရင်တော့ဆော့လို့ရနိုင်ပါတယ်ခဏလေး scope တော့ကောက်လာမယ်တဲ့ဒီမှာကျွန်တော် scope ချိန်လိုက်ပြီးဟေးဆိုဒီမှာနည်းနည်းလေးတွန်းလိုက်အဲ့လိုเนาะအဲ့လိုလေးပါတယ် ADS နဲ့တော့ဆော့ခြင်းတော့ smooth ultra နဲ့တပွဲတလီအပြင်းပြေဆော့ရင်တော့ဆော့လို့ရနိုင်ပါတယ်ဒါသည် Android smartphone ဖြစ်လို့ game ဆော့လို့တော့အရင်ကောင်းမှာမဟုတ်ပါဘူး mobile legend မှာ GAD1 မှာဘယ်လောက်ပွင့်တာတော့ကျွန်တော် graphic က ultra ပွင့်မယ် frame rate က high ထိပွင့်ပါတယ် recommend ပေးတာတော့သူက graphic ကို medium ထိပဲထားဆော့ပါဆိုပြီးတော့လက်မလေးထောင်ထားတာတွေ့ရပါတယ်เนาะကျွန်တော်တို့ဆော့လို့ရတဲ့ graphic ကိုပြတာပါဆော့လို့ကောင်းတယ်လို့ပြောတာမဟုတ်ပါဘူး Honor of game မှာရမယ် graphic setting မှာ Honor of game မှာဆိုရင်ကျွန်တော်တို့ FPS က high ထိရပါမယ် resolution က ultra ထိပွင့်ပါမယ်เนาะဒါကသူ Honor of game ဆော့ရင်ရမယ် graphic setting တွေကိုပြပေးခဲ့တာဖြစ်ပါတယ်ဒီလောက်ဆိုရင်တော့ကျွန်တော်တို့ Smart 9 လေးရဲ့အခြေအနေထားအားလုံးကိုသိပြီလို့ထင်ပါတယ်ပေါ့နော်ဟိုကျွန်တော်တို့ big quality အနေထားကမြင်လိုက်တာနဲ့ premium lot ရတဲ့အနေထားရှိတယ်ဗျာတော်တော်လဲလှတယ် match finish ဆိုပြီးမဲ့သူကပါတော့နည်းနည်းလေးကျွန်တော်လက်ရထင်နိုင်တဲ့အနေထားရှိတယ် IP rating ကတော့ဒီကောင်မှာ IP54 ပါတာဖြစ်တဲ့အတွက်ကတော့တုံတယုံရေး supply proof ကိုခံနိုင်တယ်သူ့ကြော်ညာထဲမှာကျွန်တော်တို့ဒါ48လအထိကောင်းမွန်အသုံးပြုနိုင်တယ်ဆိုပြီးတော့ကြော်ညာထားတာလဲသူ့ site မှာတင်ထားတာတွေတွေ့ခဲ့တယ်ပေါ့ဗျာဒါကတော့ကျွန်တော်ကအနည်းချုပ်နေနေမို့လို့ထည့်ပြောပေးလိုက်တာနောက်ပြီးရင် 1.5 မီတာကနေပြုတ်ကြရင်ခံနိုင်ရရှိတယ် certify ရတယ်ဘာညာကတော့ကုမ္ပဏီရဲ့ထုံးစံတိုင်းကြော်ညာထားတာတော့ဒီမှာမြင်အောင်အနည်းချုပ်ထဲမှာသူဖော်ပြထားတာကိုတော့ပြလိုက်တာဒါပေမဲ့ဖုန်းကိုလည်းဘယ်သူမှတော့ဝယ်ပြီးတော့ကင်ပေါက်နေမယ်လို့တော့မထင်ဘူးပေါ့နော်မတော်တဆပြုတ်ကြရင်ခံနိုင်ရရှိတယ် display နဲ့ speaker ကတော့မြင်တဲ့အတိုင်း Android smartphone line app ထဲမှာတော်ကောင်းတဲ့ display smart series ထဲမှာအကောင်းဆုံး speaker ပါတဲ့ဖုန်းလို့ပြောလို့ရတယ်battery 9000 mAh ပါဝင်တဲ့ 10W ကတော့ဒီဖုန်းတစ်ခုလုံးမှာသူ့ရဲ့အားနည်းချက်လို့ပြောလို့ရတယ်ပေါ့နော် 10W နဲ့9000 mAh သွင်းရင်တော့တနာရီခွဲဝန်းကျင်တနာရီ45မိနစ်လောက်တော့အားသွင်းကောင်းသွင်းရနိုင်တယ်စွမ်းဆောင်ရည်တဲ့ MTK Helio G81 ကတော့ daily drive မှာကောင်းအဆင်ပြေတယ်လို့တချို့ game လေးတွေမှာနိုင်ခွက်တနာရီလောက်ဆော့မယ်ဆိုရင်တော့ဆော့လို့တော့ရပါတယ်ဆော့လို့ကောင်းမကောင်းတော့ကျွန်တော်လည်းသိချာမပြောတတ်ဘူးဆော့လို့ကတော့ရတဲ့အနေထားမှာတော့ရှိတယ်ဘာပြောဒီဖုန်းဒီ daily drive multimedia သုံးမယ်ဒီ 3,400,000 တန် segment ဈေးတန်းထဲမှာပါတဲ့ hardware spec တွေနဲ့ဆိုရင်ဘာပြောတော်တန်တဲ့ဖုန်းတစ်လုံးဖြစ်တယ်လို့ပြောရင်းနဲ့ဒီနေ့ဗီဒီယိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါ